နော်ရောအိမ်မှာအငယ်ပေါ့နော်ပြီးလို့ရှင်ကိုရင်းတယောက်ရှိရဲအဲဖေဖေမေမေနဲ့၄ယောက်ပေါ့မိသားစုဝင်၄ယောက်ရှိပါဗျဟုတ်အဲမေမေကတော့လေစိတ်မြန်လက်မြန်အဲသူကစိတ်နောက်ကိုလူကလိုက်တယ်အခုတော့အသက်ကြီးပြီဆိုတော့စိတ်နောက်မလိုက်နိုင်တော့သူ့ကိုအများထိန်ရတယ်ကျမ်းမာရေးရှုတော့နေသူ့ကိုအများကြီးပြောရတယ်ကျွန်တော်နဲ့မေမေကတူတယ်ဗျအာစိတ်ကမြန်တော့အာစိတ်အတိုင်းလိုက်လောက်ကြတာများတယ်ဟုတ်ရတော့ပြင်ရတော့ကျွန်တော်ငငယ်လေးတည်းကဖေဖေကနိုင်ငံသားမှာအလုပ်သွားလုပ်နေတာဆိုတော့မေမေနဲ့ကျွန်တော်နဲ့ပဲအချိန်ကုန်တာများတယ်ပေါ့နော်အဲကောင်းသည်ဆိုသည်တိုင်ပင်ပေါ်တိုင်ပင်ပဲအခုချိန်ဒီလည်းမေကိုဟိုဟာဆိုဟိုဟာဒီဟာဆိုဒီဟာပေါ့အမြဲတမ်းအဲတိုင်ပင်နေကြလေပေါ့နော်ဒီဟာကတော့ဒီလိုဖြစ်သွားပြီဟိုကတော့ဟိုလိုဖြစ်သွားပြီဆိုတာလေးပြောပြနေကြပေါ့အဲမေမေကတခုခုဆိုလို့ရှိရင်စုံမတာကအဲတန်းနေတားငယ်ကြည့်နေတခုခုဆိုလို့ရှိရင်သူ့နဲ့သူသူကိစ္စသူပြီးသွားလိမ့်မယ်သူ့နဲ့သူပြီးသွားလိမ့်မယ်အမြဲတမ်းပဲအဲ့လိုမျိုးစုံမပါတယ်ဟုတ်ဟုတ်တခါတလေကြရင်တော့ကျွန်တော်တို့က generation gap กว่าတဲ့အတွက်ကြောင့်မလို့ခုနောက်ပိုင်းနေကြလို့ရှင်တော့မေမေတို့ဖေဖေတို့ကဒီ generation gap กว่าဟောက်မှုမှာပေါ့နော်အဲမတိတာတွေမတက်တာတွေအများကြီးရှိရပေါ့အဲ့ဒီဟာတွေအပေါ်မှာပေါ့ညှိနှိုင်းဆွေးနွေးရတာတွေများတယ်ရံဖြည့်ရတာတွေများတယ်ပေါ့နော်ငငယ်ဒါပေမဲ့သူတို့ရှင်တန်ခဲ့ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေနဲ့ရှင်လာတဲ့ဟာတွေဆိုလို့ရှင်တော့အဲသူတို့ရဲ့ဆုံးမ over စကားတွေကိုတသွေးမသိမ်းတော့နားထောင်ပေးတာပေါ့ဟုတ်ခုနကျွန်တော်ပြောသလိုပဲเนาะမေမေကကိစ္စတစ်ခုဖြစ်ပြီးဟေးဆိုလို့ရှင်အာစိတ်ထက်ထုတ်ပလိုက်ကိုခေါင်းထဲမှာထားနေလို့ရှင်ဒါအမိုက်ပဲပေါ့เนาะတနေ့တစ်ချိန်ချင်းကြပြီးတော့မှအဲဒါမျိုးကဆိုတော့မယုံကြည်နေဆိုဟုတ်တယ်မေမေပြောသလိုပဲအချိန်တစ်ခုတိုင်းကတစ်ခုရောက်လာလို့ရှင်မလို့ခြင်းတဲ့အရာမနစ်သက်တော့တဲ့အရာတွေကတတ်နေသူပယ်သွားတာကြီးပဲဟုတ်မေတို့ဖေတို့ငင်ငယ်တဲ့ပေါ့เนาะငင်ငယ်တဲ့အနေမှာအဲတင်းနှောင်းတင်းနဲ့ဖြစ်အောင်ထားခြင်းတာပေါ့เนาะကိုပစံရှာလာနိုင်တဲ့အရွယ်ကလေးကနေစပြီးတော့အဲသူတို့ရှီကနေမဘိုးဖြစ်လက်ဖြစ်မတောင်းရအောင်အဲနေခဲ့တယ်ရှာခဲ့တယ်အဲပြီးလို့ရှင်ဒီနေ့ဒီချိန်အထိမှာအမေတို့လိုအပ်တာမှန်သမျှလိုချင်တာမှန်သမျှကိုဝယ်ပေးခြင်းနဲ့ဆန္ဒအပြည့်ရှိသလိုသူတို့လိုတာမှန်သမျှလည်းဖြည့်ဆည်းပေးတယ်အဓိကအားဖြင့်တော့ကျမ်းမာရေးပိုင်းပေါ့နော်ကျွန်တော်လဲသွားရင်လို့မေမေတို့ဖေတို့ကိုကြီးမဲ့သူရှိမှာမဟုတ်ဘူးမေတို့ဖေတို့လဲသွားလို့ရှင်အဲ့ရဲ့စီးပွားရေးလည်းရိုင်းနေသွားနိုင်တယ်အဲ့ဒီအတွက်ကြောင့်မို့လို့မေတို့ဖေတို့ကျမ်းမာအောင်နေဆိုပြီးပြောထားပြီးတော့မှအဲသူတို့ကျမ်းမာရေးကိုသူတို့စောင့်ရှောက်အောင်သူတို့ကိုယ်တိုင်သူတို့ take care လုပ်အောင်စေကန်းဆိုလို့ရှင်လည်းဟိုအပတ်စင်လိုက်တော့လကောင်လားစင်လိုက်တော့လကောင်ပြန်ပြီးပြောင်း medical check up ပြန်လုပ်ဖြစ်အောင်အဲကိုကပံ့ပိုးပေးတာဗောနော်ငွေရပဲပံ့ပိုးပေးနိုင်တယ်အဲတခါလေကြလို့ရှိရင်တော့လူအားအဲကိုရဲ့စိတ်ဆွမ်းအားတွေတော့ပံ့ပိုးပေးပြတာဗောနော်ဟုတ်ကျွန်တော်ကဟိုအနုပညာအလုပ်ကတော့2002လောက်ခရေဆက်လုပ်ခဲ့တာဒီဟိုလားစင် income ရတဲ့အလုပ်ကတော့ကျွန်တော်2008ခုနှစ်လောက်မှာစပြီးတော့အလုပ်တွေဆက်လုပ်ခဲ့တာပဲဟုတ်ဟုတ်တယ်ဗျဟို2008ခုနှစ်မှာစပြီး family entertainment ပေါ့ final ပေါ့မှာစပြီးတော့လုပ်လုပ်ခဲ့တာပါဟုတ်အဲဝမ်းသာပါတယ်ဒီနေ့ဒီချိန်ဒီလဲဟိုတခုခုတွေ့ရင်မှအခုလိုမျိုးယရနာတွေတွေ့ရင်အဲဒါဖေဖေတွက်ဒါဆိုဖေဖေတွက်ဆိုရင်လိုက်မလားဟိုဟာလေးဆိုမေမေတွက်ဆိုလိုက်မလားလို့ဒီလိုယရနာတွေလေးတွေ့တာဆိုလက်ကင်အိဆိုလဲလက်ကင်လေးလေးရောဒီအိကိုအဲမျိုးသမီးတယောက်ကင်သွားရင်ဟောအမေဆိုဒါမျိုးဆိုကြိုက်မှာစသဖြင့်ကိုယ်စိတ်ကူးတွေမှာအများနဲ့အဲ့လိုလေးရှိပါတယ်အဲဖေဖေဆိုလဲဖေဖေလိုချင်တဲ့ကားကိုဝယ်ပေးခြင်းနဲ့ဆန္ဒအများရှိပါတယ်ဟုတ်တိတက်ကားစရွယ်ကလေးကနေတော့ပြောတီးတိုင်မွေးနေ့လောက်ပေးကြပေးတာမဖြစ်ဘူးပေါ့နော်မင်းတို့ဘုန်းကြီးကြောင်းတော့မှလူသွားလို့ဖြစ်ရင်တော့ကိုယ်တိုင်လိုက်ကူပေးတာမျိုးပေါ့နောက်ပိုင်းကျတော့ဒီ birthday cake တွေပန်းစည်းတွေနဲ့မင်းတို့ရဲ့မွေးနေ့တိုင်းကို appreciate လုပ်တယ်ပြီးလို့ရှိရင် surprise လုပ်တယ်အဲ့လိုမျိုးလေးပေါ့နော်ကိတ်မုတ်လေးစီစဉ်ပေးရပေါ့လက်ဆောင်အနေနဲ့တော့တန်ဖိုးကြီးကြီးမားမားရေလို့အဲ့ဒီနေ့မှမှအတူတူကြီးကြီးဝယ်ပေးပြတာမျိုးမဟုတ်ဘဲနဲ့အဲလိုချင်တာကိုလိုချင်တဲ့အချိန်လိုအပ်နေတာကိုလိုအပ်နေတဲ့အချိန်မှာအမြဲတမ်းဖြည့်ဆည်းပေးနေတဲ့အတွက်ကြောင့်မို့လို့တော့အဲတင်းုံရာချီပြီးတော့မွေးနေ့မှတော့မပေးပြပါဘူးဟုတ်ဟုတ်ပါတယ်ဟိုဒါအစားတို့ပြန်မရနိုင်တော့တာမိပါပဲလေနော်အဲအဲ့ဒီအတွက်ကြောင့်မလို့သူတို့ရှိစဉ်ကာလမှာဟိုသူတို့အဆုံးမပြီးတော့မှဟောဖတ်ဝန်နေတကြီးငိုမနေရအောင်သူတို့ရှိစဉ်ကာလမှာသူတို့ကိုစိတ်တိုင်းကြသူတို့ရဲ့စိတ်ချမ်းသာမှုကိုဗာလေးတွေရှိမလဲပေါ့နော်ကိုယ်ဆိုလဲတစ်ခုခုလောက်ရင်ဒီတက်ရွယ်တွေကသူတို့မကြိုက်တာများဖြစ်နာမှဖြစ်မလားဆိုတဲ့စိတ်ကရှိတုံးပေါ့နော်အဲအဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့မိပါကိုရှိစဉ်ကာလမှာစိတ်ချမ်းသာကိုကြမ်းမအောင်ထားနိုင်ကြပါစေလို့ဟုတ်မေရအဲ့လိုမျိုးတော့တီးတန့်နေနေတယ်ပေါ့နော်ဒါလို့ဒါဟိုဒါဖြစ်မယ်ဒါဖြစ်မယ်ဆိုရင်ဆုံးမဩဝါဒထုံးမရှိဘူးပေါ့နော်ပြဿနာတစ်ခုဖြစ်လာရင်ပြဿနာကိုဘယ်လိုပြေရှင်းမလဲပြဿနာကိုဘယ်လိုစိတ်ထားမလဲအဲပြီးလို့ရှိရင်လူအောက်ကျလို့လူပြီးမသေးဘူးပေါ့နော်အဲအဲ့လိုမျိုးပေါ့နော်အဲဟိုလူတွေပုံမှန်တန်ဖိုးထားတတ်အောင်ဒါတွေပေါ့ဒါတွေတော့ဆုံးမပြပါတယ်ဟုတ်ကျွန်တော်မမေမေရတော့များတယ်ပေါ့နော်မန္တလေးမှာဆိုလဲမွေးစားမေမေရှိရယ်ရန်ကုန်မှာဆိုလို့ရှိရင်လဲအဲနေတော်မြတ်မြတ်တန်မန္တလေးမှာဆိုလို့ရှိရင်တော့ပုံမမမန္တလေးမှာဆိုလို့ရှိရင်နောက်ထပ်မေမေတယောက်
အနေနွဲတို့မမေမမေနွဲပေါ့နော်စသဖြင့်ပေါ့ကျွန်တော်မှမမေများတယ်ကျွန်တော်ချစ်ကြတာများတယ်ပြီးရင်တားတယောက်အနေနဲ့တတ်မှတ်ကြတာများတယ်ပေါ့နော်အဲ့တော့မွေးသမီးခင်မွေးသမီးခင်အရင်အပါဝင်ကျွန်တော်မမေများအားလုံးစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေတားကောင်းရတနာတွေကိုအဲမွေးထုတ်ပေးနိုင်တဲ့မိခင်ကောင်းတွေဖြစ်ကြပါစေလို့ဟုတ်